နှလုံးသားတွေလှူတဲ့ညစတေရှိုးပွဲလေးပေါ့လေအဲ့ဒီပွဲလေးမှာကုဆောင်းလိုက်ရသည်နှလုံးသားတွေလှူတဲ့ညစတေရှိုးမှာရရှိတဲ့ဝင်ငွေအားလုံးကိုကျွန်တော်တို့နိုင်ကူညီမှုသင်ရန်ကုန်ရဲ့ ADA ကျောင်းသားအဖွဲ့တွေရဲ့နောက်မိဘမဲ့ကလေးတွေအတွက်အလှူဒါနလုပ်မယ်ဆိုပြီးတော့ကျော်ကြေညာထားတယ်အဲ့တော့ကျွန်တော်တို့လည်းဖိတ်ကြားတယ်ဖိတ်ကြားတဲ့အတွက်ဒီပွဲကင်းမှာကျွန်တော်တို့လှူမယ်စင်မော်တက်ပြီးတော့ဒီအလှူငွေလက်ခံပေးပါဆိုလို့ကျွန်တော်တို့လည်းဝမ်းသာအားနဲ့တွားကြတယ်တွားကြတဲ့အချိန်မှာကျွန်တော်တို့ပွဲစကန်ဒီလောက်မှာကျွန်တော်တို့တပင်းရတယ်ဒီယူနီဖောင်းနေနဲ့မလာဘူးလို့ယူနီဖောင်းဆိုတာကျွန်တော်တို့ဒီအဖြူမဲအပေါ်အဖြူအောက်အမဲယူနီဖောင်းဒီယူနီဖောင်းကကျွန်တော်တို့ကဟိုနိုင်ငံကျွန်တော်စန့်ကျင်တဲ့ယူနီဖောင်းလည်းမဟုတ်ဘူးဥပမာပျောက်ချယူနီဖောင်းနေပါဆိုရင်ထားပါကြကျွန်တော်တို့ရဲ့လူမှုရေးလှုပ်တဲ့ကလေးကဒီအဖြူမဲယူနီဖောင်းကကျွန်တော်တို့အသင်းစားတဲ့ကျွန်တော်ဒီလိုဝတ်လာတာပါအဲ့တော့ဒီယူနီဖောင်းဝတ်တာကိုလက်မခံဘူးတချို့ကလေးတွေဆိုရင်ဒီဂိတ်မှတင်ပြန်လဲခိုင်းတယ်လဲခိုင်းတဲ့အတွက်တချို့ကလေးတွေပြန်သွားလဲရတယ်တချို့ကအိမ်ဝေးတဲ့အတွက်အနီးအနားမှာရှိတဲ့ဆိုင်ကနေဝယ်ပြီးတော့ဝတ်ပြီးဝင်ရတယ်အဲ့ဒါလည်းဒီကလေးတွေကလည်းကျွန်တော်တို့ဒီနိုင်အသင်းမှာလှုပ်ရင်းနဲ့တနေ့တာလှုပ်အားပေးပြီးတော့ဒီပွဲချိန်ညနေပွဲချိန်ကြတော့မှသူဒီယူနီဖောင်းမလဲနိုင်တဲ့အတွက်ကျွန်တော်တို့ဒီတိုင်းသွားတာပါပြီးတော့နိုင်ကူညီမှုအသင်းရန်ကုန်လှူတဲ့အတွက်ကျွန်တော်တို့ကကိုယူနီဖောင်းလေးနဲ့ကိုတက်ပြီးတော့အလှခံမှုအစီအစဉ်နဲ့ကျွန်တော်တို့သွားကြတာအဲ့ဒီပြဿနာလေးရှိတယ်ပေါ့လေအဲ့ဒီယူနီဖောင်းကိစ္စကတော့ဒါကျွန်တော်တို့ကလူမှုရေးလုပ်တဲ့ယူနီဖောင်းမှာတော့ဒီပွဲကင်းထဲမှာလှူတယ်ဆိုတာလေဒီအလှူရှင်တွေပွဲကြည့်ပိတ်သက်တွေကဒီသူတို့ရဲ့အလှူငွေကိုဟာဒီလူမှုရေးအသင်းဖွဲ့တွေမိဘမဲ့ကလေးတွေလှူတယ်ဆိုတာကိုသူတို့ပါသူခေါ်နိုင်မှုမုသီတာပွားနိုင်မှုအတွက်ဒီလိုစီစဉ်တာဖြစ်တယ်အဲ့တော့ဒီဟာကတော့ဒီလိုအလှူဒါနပွဲတွေမှာဒီလိုကန့်ပတ်ချုပ်ချယ်တားမြစ်တာတွေကတော့မပင့်ဘူးလို့တော့ကျွန်တော်ထင်ပါတယ်နောက်တစ်ချက်ကဒါကျွန်တော်အနုပညာသမားတယောက်နဲ့ကျွန်တော်ပြောတာအနုပညာသမားတယောက်ကကိုဖန်တီးရတော့မဲ့ဥပမာကျွန်တော်တို့ရုပ်ရှင်သမားဆိုရင်ရုပ်ရှင်ရိုက်ကွင်းသွားကန်ဒီပြဿနာတစ်ခုတစ်စုံတရာဖြစ်တယ်ဆိုကျွန်တော်ရိုက်ကွင်းကြရင်တော်တော်အခက်အခဲဖြစ်တယ်အခုလို့ဂီတသမားတယောက်စတိတ်ပေါ်တက်ခန့်ကြီးမိနစ်ပိုင်းအလိုမှာဒီယူနီဖောင်းတွေဝတ်လာတဲ့ကိစ္စတွေပြောဒီပွဲထဲမှာဖြစ်လာတဲ့ပြဿနာတွေအားလုံးတာဝန်ယူမလားဆိုပြီးတော့မေးမြန်းတာကိုခံခဲ့ရတယ်အဲ့တော့ဒါကတော့ဒီအနုပညာသမားတယောက်ကဒီစင်ပေါ်မှာတော်တော်စိတ်ကိုခင်ဗျားဒီတာဝန်တွေဖြစ်လာတဲ့ပြဿနာအားလုံးခင်ဗျားတာဝန်ယူလားဆိုပြီးတော့မေးတယ်အဲ့တော့ကိုစောင်းလိုင်ခင်ဗျားသူ့မှာတော်တော်လေးကိုအားကျိုးမှန်တဲ့စိတ်ကဖြောပြေဖို့စံသားနေပဲသူဖြောပြေခဲ့ရတယ်အဲ့တော့ဒါအနုပညာသမားတွေကိုလည်းအဲ့လိုပိတ်ပင်တားဆီးတာတွေဒါတွေကတော့မသိတော့ပါဘူး Now တချက်ကကျွန်တော်ဒီလို stage show တွေဖျော်ပြပွဲတွေကျွန်တော်မပွားပါဘူးသွားလေသွားချလည်းမရှိပါဘူးမင်္ဂလာဆောင်ပွဲတွေပါဆိုအထူးသဖြင့်ကျွန်တော်မပွားဘူးအဲ့တော့ကျွန်တော်ကတနေ့တနေ့ဒီနိုင်ကိစ္စတွေနဲ့ပဲလုံပန်းနေရတဲ့အတွက်ကျွန်တော်ဒီပကာသနလုပ်တာတွေကျွန်တော်မကြည့်လည်းမကြည့်ချင်တော့သွားလည်းမသွားချင်သို့တော့ကိုဆောင်းလိုင်ရဲ့ပွဲမျိုးဆိုရင်ဒါကျွန်တော်မှသွားအောင်တာဝန်ရှိတယ်။ဒါကြောင့်ကျွန်တော်တို့လူမှုရေးအဖွဲ့အစည်းကိုတစ်ဖက်တစ်လမ်းနဲ့ဒီအလှူဒါနလုပ်တဲ့ပွဲဆိုတော့ဒါကျွန်တော်တက်ကိုတက်ရမယ်။အဲလိုတက်မဲ့အချိန်မှာဟောလာဒီစတင်ဘောတက်ပြီးတော့အလှူခံမလုပ်ရဘူးဆိုယူနီဖောင်းမဝတ်ရဘူးဆိုဒါမျိုးတွေပြီးတော့ဘယ်တချင်းမစိုးအောင်ဆိုဒါမျိုးတွေညမလုပ်တဲ့မလုပ်တဲ့ဆိုတော့ကျွန်တော်ပြန်စဉ်းစားရဘာဖြစ်လို့ကျွန်တော်တို့ဒီလူမှုရေးအသင်းကိုဘာဖြစ်လို့ဒီလောက်ဟန်တားတာလဲဘာလို့ပိတ်ဆို့တာလဲကျွန်တော်နားမလည်နိုင်ဘူးကျွန်တော်တို့မှာ register တင်မှုတင်ထားရလဲကြာပါပြီ2000အိတ်ကလေးကပြန်ပြီးတော့တသန်းတူတာတင်ထားတယ်သို့တော့အခုတည်းကမချပြီး register မချပြီးတဲ့အတွက်ဒီလိုတွေများအောက်ခြေရနေပြီးတော့ဟန်တားမှုတွေဖြစ်သလားဆိုတာကျွန်တော်တွေးမိတယ်အဲ့တော့ဒီဟာနိုင်ငံတော်အကြီးအကဲကြီးတွေလည်းဒီလိုလောက်ရမျိုးတွေကိုကျွန်တော်တို့လူမှုရေးအဖွဲ့အစည်းတွေကိုလည်းပြန်ပြီးတော့စောင့်ရှောက်ကြပါလို့ကျွန်တော်ပြောချင်ပါကျွန်တော်တို့ကပြည်သူအတွက်လုပ်ပေးနေတာပါပြည်သူအတွက်လိုအပ်မှုကိုကျွန်တော်ဖြည့်ဆည်းပေးနေတာပါကျွန်တော်တို့ကနိုင်ငံတော်ပုံကံနဲ့လူတွေလည်းမဟုတ်ပါဘူး